အားလုံးပဲမင်္ဂလာပါကျွန်မကတော့ English for Your Learners မှာ Teacher Ellen ဖြစ်ပါတယ်အခု Grammar Friends 1 Unit 11 Zoo Trip တရိတ်ဆိုင်ရန်ခရီးပေါ့တရိတ်ဆိုင်ရန်သွားလဲကြမယ် Vocabulary အသစ်လူတွေကတော့ Monkey Giraffe Snake Lion Frog Zebra Parrot Bird Fish Tiger, elephant. ဒီ unit မှာ like ရဲ့ present simple နဲ့ adjective တွေကိုလေ့လာသွားမှာဖြစ်တယ် Number 1 present simple like ရဲ့ present simple like ရဲ့အဓိပ္ပာယ်ကတော့ကြိုက်တယ်နှစ်သက်တယ်သဘောကျတယ်ပေါ့နော်ဒီမှာကြည့်မယ်ဆိုရင် I like monkeys သမီးကတော့မြောက်လေးတွေကိုကြိုက်တယ်နှစ်သက်တယ်သဘောကျတယ် I don't like snakes သမီးက snakes မွေတွေကိုမကြိုက်ဘူးမနှစ်သက်ဘူးသဘောမကျဘူးပေါ့နော် I like နဲ့ I don't like ကတော့ present simple forms of the verb like ရဲ့ present simple form တနည်းအားဖြင့် verb 1ပေါ့နော် like ရဲ့ past simple ကတော့တနည်းအားဖြင့် verb 2ကတော့ like D ပေါ့နော်ဒါပေမဲ့ဒီနေ့ကတော့ present simple ကိုပဲလေ့လာသွားမှာဖြစ်ပါတယ် present simple တွေကိုဘယ်လိုအချိန်တွေမှာသုံးလဲဆိုတော့ we use the present simple to talk about things that are true now အကြောင်းအရာတစ်ခုခုအခုမှန်နေတဲ့အကြောင်းအရာတစ်ခုခုကိုပြောချင်နေဆိုရင်တော့ present simple ကိုသုံးရမှာဖြစ်ပါတယ် affirmative က I likeသူရဲ့အငြင်းဝါကြ negative ကတော့ I don't like don't ကိုခွဲရေးမယ်ဆိုရင်တော့ do not ဖြစ်ပါတယ်ဟုတ်ပြီသင်ခန်းစာလေးတွေတူတူလောက်ကြမယ်နော် Number 1 match ပုံနဲ့အယုတ်ကလေးနဲ့စာကြောင်းနဲ့တွဲပြရမှာဖြစ်ပါတယ်ဒီမှာတတိထားရမယ့်အရာကတော့ဒီမှာမဲ့နေတဲ့အယုတ်လေးမျက်နှာနဲ့ပြုံးနေတဲ့မျက်နှာလေးကိုမြင်ရမှာဖြစ်ပါတယ်ပြုံးနေတယ်ဆိုရင်တော့ I like မဲ့နေတယ်ဆိုရင်တော့မပြုံးနေဘူးဆိုရင်တော့ I don't like ပေါ့နော်ဥပမာအနေနဲ့ number 3 I like elephant number 1ကိုပြန်သွားမယ် tiger ကိုမကြိုက်ဘူးဆိုတော့ I don't like number 2ပြုံးနေတယ်ဆိုတော့ I like monkeys Number 4 မွေပေါ့နော် snake မကြိုက်ဘူးဆိုတော့ I don't like snakes Number 5 parrot ဒီကြက်တူရွေးလေးကိုမကြိုက်ဘူးဆိုတော့ I don't like Number 2 write I like and I don't like Number 1 အမေကတော့ပြုံးနေတယ်ဆိုတော့ I like giraffesတိကလအုပ်တွေကိုနှစ်သက်တယ်ပဲပေါ့နော် Number 2 Allison သူကတော့ပြုံးနေတယ်ဆိုတော့ I like monkeys Number 3 Jamie ကတော့မဲ့နေတယ်ပေါ့နော်မျက်နှာကမပြုံးနေဘူးဆိုတော့ I don't like snakes Number 4 Dad အဖေကလည်းမျက်နှာကသူ့ရဲ့မျက်နှာကမပြုံးနေဘူးဆိုတော့ I don't like tigers ဟုတ်ပြီနောက်တစ်ခုသွားကြမယ် Number 3 look and write ဒီမှာပုံလေးတွေကိုလည်းကြည့်မယ်ဒီမှာမျက်နှာလေးတွေကိုလည်းကြည့်မယ်ပြီးတော့ I like နဲ့ I don't like ကိုရေးပေးရမှာဖြစ်ပါတယ်ပြုံးနေတဲ့မျက်နှာလေးဆိုရင်တော့ like မဲနေတဲ့မျက်နှာဆိုရင်တော့ don't like ပေါ့နော်Number 1 Allison ကပထမဆုံးအနေနဲ့သူကတော့ဆင်ကိုသဘောကျတယ်ဆိုတော့ I like elephants မွေကိုမကြိုက်ဘူး I don't like snakes မြောက်ကိုသဘောကျတယ်နှစ်သက်တယ်ဆိုတော့ I like monkeys Jamie ကိုကြည့်မယ် Jamie ကတော့ဆင်ကိုမကြိုက်ဘူးဆိုတော့ I don't like elephantsမွေကိုလည်းမကြိုက်ဘူး I don't like snakes မြောက်ကိုတော့သဘောကျတယ် I like monkeys Mom
ပြုံးနေတယ် I like elephants I like snakes I like monkeys နောက်ဆုံး dad ကလည်းစင်လေးကိုသဘောကျတယ်ဆိုတော့ I like elephants မွေကိုသဘောမကျဘူး I don't like snakes monkey I don't like monkeys ဟုတ်ပြီနောက်တစ်ခုသွားကြရအောင် Number 4 What do you like then write about you ဒီမှာကြတော့ကလေးတွေကျောင်းသူကျောင်းသားတွေအနေနဲ့ကိုယ့်ရဲ့ခံစားချက်ကိုဘယ်ဟာကြိုက်လဲမကြိုက်ဘူးလဲဆိုတာကိုယ့်ဘာကိုရေးရမှာဖြစ်ပါတယ်ဒီမှာကြတော့ teacher ကတော့ကိုယ့်ဘာသာကိုဘယ်ဟာကြိုက်လဲမကြိုက်လဲဆိုတာရေးထားတာဖြစ်ပါတယ် Number 1 ကတော့ I like zebras Number 2 I like elephants Number 3 I don't like snakes Number 4ပြုံးနေတယ် I like monkey Number 5 I like lion Number 6ဒီမှာမျက်နှာနီးနေတယ်เนาะစိတ်ဆိုးနေတယ်ဝဲနေနေတယ်ဆိုတော့ I don't like frog ဟုတ်ပြီနောက်တစ်ခုသွားရမယ် Number 2 adjective describe things and people လူတွေအရာဝတ္ထုတွေကိုပို့ပြီးတော့ပေါ်လွင်အောင်ဖော်ပြချင်တဲ့အခါမှာ adjective ကိုသုံးရတာဖြစ်ပါတယ် adjective တွေရဲ့တချို့သောစကားလုံးတွေကတော့ tall အရေးမြင့်သောရှည်သော short တိုသောပုသော big ကြီးသော little သေးသောငယ်သော green အစိမ်းရောင် yellow အဝါရောင် red အနီရောင် orange လိမ္မော်ရောင် long ရှည်သောဝေးသောပေါ့နော်ဒီမှာကြည့်မယ်ဆိုရင် it's big ၎င်းကကြီးတယ်ဒီစင်ပေါ့နော် they're big သူတို့ကအကောင်ကြီးတယ် it's green ၎င်းကအစိမ်းရောင် they're tall သူတို့ကအရက်မြင့်တယ်ရှည်တယ်ပေါ့နော် adjective stay the same adjective တွေကတော့အမြဲတမ်းပုံစံမပြောင်းဘူးပေါ့နော် big ဆိုလဲ big ပဲဒီမှာဆင်လေးကတစ်ကောင်ဖြစ်စေနှစ်ကောင်ဖြစ်စေဆယ်ကောင်ဖြစ်စေ adjective တွေကတော့စာလုံးမပြောင်းဘူးပုံစံမပြောင်းဘူးပေါ့နော်ဒီမှာဆိုတော့ green နဲ့ tall က adjective ဖြစ်ပါတယ် adjective တွေကတော့ after its and are ဒီမှာက adjective တွေက is are တွေရေးပြီးမှသူ့ကိုရေးရတာဖြစ်ပါတယ်Okay ပို့ပြီးနားလည်အောင်လေ့ကျင့်ခန်းတွေလုပ်ကြမယ် Number 5 match စာကြောင်းလေးတွေကိုလည်းဖတ်မယ်ပုံထဲမှာရှိတဲ့ ABCD လေးတွေကိုလည်းကွက်လက်ထဲမှာထည့်ပေးရမှာဖြစ်ပါတယ် Number 1 is tall B ပေါ့နော် giraffe ကအရက်မြင့်တယ်ရှည်တယ်ဆိုတော့ B Number 2 is short ၎င်းကတူတူလေးပဲဆိုတော့ကြည့်လိုက်တဲ့အခါမှာဒီအကောင်လေးပေါ့နော်ဆိုတော့ E Number 3 they're big သူတို့တွေကအကောင်ကြီးတယ်ဆိုတော့ C ဆင်းဖြစ်ပါတယ် Number 4 they're longs သူတို့တွေကရှည်လျားတယ်ဆိုတော့မွေဖြစ်ပါတယ် D Number 5 they're little သူတို့လေးတွေကတော့အကောင်သေးသေးလေးပေါ့နော်အကောင်ငယ်တယ်ပေါ့နော်ဆင်းနဲ့ရှင်တော့ဆိုတော့ဘယ်သူဖြစ်မလဲမြောက် A နောက်ဆုံးကတော့ Number 6 it's orange သူကတော့လိမ္မော်ရောင်ဖြစ်ပါတယ်ဆိုတော့ F ဟုတ်ပြီနောက်တစ်ခုသွားကြရအောင် Number 6 right ဒီအထက်ထဲမှာเนาะ box ထဲမှာရှိတဲ့စာလုံးတွေကိုလည်းထည့်ပေးရမယ်ပြီးတော့တစ်ကောင်ထဲဆိုရင်တော့ it's အများဆိုရင်တော့ they ပေါ့နော်သုံးပေးရမှာဖြစ်တယ် Number 1 ကတော့ it's big ၎င်းကကြီးတယ်အကောင်ကြီးတယ် Number 2 they're blue သူတို့တွေကတော့အပြာရောင်ဖြစ်ပါတယ်ခဲတဲ့ကနှစ်ချောင်းဖြစ်တဲ့အတွက် they သုံးပေးရမှာဖြစ်တယ် Number 3မွေကလည်းနှစ်ကောင်ဖြစ်တဲ့အတွက်မွေကတော့ရှည်တယ်ပေါ့နော်long ဆိုတော့ they're long Number 4
အိတ်တွေကဘာရောင်လဲအနီရောင်လေးတွေဆိုတော့နော်သူတို့ကပြီးတော့အိတ်ကလည်းသုံးလုံးဖြစ်တဲ့အတွက်သူ့ကို they're red number 5ငါးကအဝါရောင်ဖြစ်တဲ့အတွက်ပြီးတော့သူကလည်းတကောင်ပဲဆိုတော့ yellow ကိုယူမယ် it's yellow number 6ခက်တန်လေးကဘာရောင်လဲ green ဖြစ်တယ်ဆိုတော့သူကတစ်ချောင်းပဲရှိတဲ့အတွက် it's green number 7ဒီခက်တန်လေးကတော့တူတူလေးပဲဆိုတော့သူကို short ယူမယ် it's short number 8တိကလအဝါတော့ရှည်တယ်အရင်မြင့်တယ်ဆိုတော့ it's tall number 9ဒီမြောက်ကလေးတွေကတော့တသေးလေးအကောင်ငယ်တွေပေါ့နော်ဆိုတော့နှစ်ကောင်လေးရှိတဲ့အတွက်ကြောင့်သူတို့ကို they're little ဟုတ်ပြီနောက်တစ်ခုသွားရအောင် number 7 circle the adjectives true or false right t or f ဒီမှာကနှစ်ခုလောက်ရမယ်ပထမတစ်ခုကတော့ adjective တွေကိုဝိုင်းပေးရမယ်နောက်တစ်ခုကစာကြောင်းမှန်တယ်ဆိုရင် true နေရာမှာ t ရေးမယ်စာကြောင်းကမှားတယ်ဆိုရင် false နေရာမှာ f ရေးပေးရမှာဖြစ်တယ် okay ပထမဆုံးအနေနဲ့ circle ဝိုင်းမိမယ်နော် adjective တွေကိုဝိုင်းမယ် number 1 elephants are green ဆိုတော့ adjective က green number 2 giraffes are short ကိုဝိုင်းပေးရမှာဖြစ်တယ် number 3 elephants are big ဆိုတော့ adjective က big number 4 snakes are tall number 5 frogs are little ဖြစ်ပါတယ်ဟုတ်ပါပြီ is ရဲ့ are ပြီးမှ adjective ကလာတယ်ဆိုတော့ဒီအနောက်မှာရှိတဲ့စာလုံးတွေက adjective ဖြစ်ပါတယ်အခု true နဲ့ false နဲ့ရေးမယ် elephants are green ဆင်တွေကအစိမ်းရောင်ဆိုတော့ false မဟုတ်ပါဘူးမှားပါတယ် number 2 giraffes are short giraffe တွေကအရက်ပုတယ်တိုးတယ်မဟုတ်ဘူးเนาะဆိုတော့ false number 3 elephants are big true number 4 snakes are tall false snake are long ဖြစ်ပါမယ် number 5 frogs are little ဆိုတော့ true မှန်ပါတယ်ဟုတ်ပါပြီဒီနေ့သင်ခန်းစာရဲ့အဓိကအရာတစ်ခုကတော့ like ရဲ့ present simple ဖြစ်ပါတယ် I like monkeys မြောက်တွေကိုသဘောကျတယ်ကြိုက်နှစ်သက်တယ် I don't like snakes မွေတွေကိုမကြိုက်ဘူးမနှစ်သက်ဘူးပေါ့နော်ဒီအကြောင်းကတော့အငင်းဝါကြဖြစ်ပါတယ် number 2ကတော့ adjective တွေကတော့ is ရဲ့ are အနောက်မှာပေါ့နော်လာတာဖြစ်ပါတယ်သူတို့တွေကတော့ they're tall သူတို့တွေကအရက်ရှည်တယ်မြင့်တယ် is green သူတို့၎င်းကတော့အစိမ်းရောင်ဖြစ်ပါတယ် adjective ရဲ့အလုပ်ကတော့လူတွေအရာဝတ္ထုတွေကိုပို့ပြီးပေါ်လွင်အောင်ဖော်ပြတဲ့နေရာမှာသုံးတာဖြစ်ပါတယ်ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲကျမရဲ့ဗီဒီယိုလေးတွေကြိုက်နေတတ်တဲ့ Be Grammar French 1ရဲ့ဗီဒီယိုလေးတွေကိုဆက်လက်ပြီးတော့ကြည့်ရှုချင်နေဆိုရင်ကျမရဲ့ page ကို like follow နဲ့ကျမ YouTube channel လေးလည်း subscribe လုပ်ပေးထားပါကျေးဇူးတင်ပါတယ်ရှင်